2025ခုနှစ်စက်တင်ဘာလ29ရက်အိုက်ဒီဓမ္မပညာသင်တန်းကျောင်း2025ခုနှစ်ဝိသုဒ္ဓိမေအထူးသင်တန်းအမှတ်စဉ်3ပညာဘာဝနာနိဒန္တနေရီတာဘိုင်ပို့ချချက်ပညာဘာဝနာရဲ့ အကျိုးကျေးဇူးကိုဖော်ပြတဲ့အပိုင်းပေါ့အဲ့တော့အကျိုးကျေးဇူးဒီထဲမှာကိရိတာအမျိုးမျိုးကိုဖြည့်ဆည်းနိုင်ခြင်းအကျိုးကျေးဇူးတစ်ခုရရှိလာတဲ့အကျိုးရဲ့ရရှိလာတဲ့အကျိုးရဲ့အရသာကိုခံစားနိုင်ခြင်းအကျိုးတစ်ခုနိရောဓသမပတ္တိသမ နိရောဓသမဘဝင်စားနိုင်စွမ်းရှိခြင်းကအကျိုးကျေးဇူးတစ်ခုနဲ့အောင်းနေရစားတဲ့လောကမှာထူးခြားတဲ့ဂုဏ်ကြီးတွေရရှိတော်မူကအကျိုးတစ်ခုဆိုပြီးအကျိုးကျေးဇူး၄မျိုးပြတာနော်အကျိုးရှိတယ်ဒီပညာဟာထွတ်ထွတ်ရောက်တယ်ဒီအကျိုးတွေအဲ့ဒီအကျိုးတွေထဲမှာဓမ္မတိအကျိုးကတော့ကိလေသာတွေကိုဖြည့်ဆည်းနိုင်တာကိုယ်စိတ်အစဉ်လောက တန်ရှင်းစင်ကြဲသွားတယ်ဆိုတဲ့အကျိုးကျေးဇူးကအမှန်တမ်းကြီးမာတဲ့အကျိုးကျေးဇူးတစ်ခုပဲကြံတဲ့သုံးခုကတော့ရလတ်ကိုခံစားတာနဲ့ပတ်သက်လာတယ်နော်သူရဲ့အဓိကပညာဆိုတာအလင်းနဲ့လာသရံတူတယ်အလင်းဆိုတာအမှောင်ကိုဖြောက်ပေးတာပဲအမှောင်ဖြောက်ပေးသွားလို့အလင်းရောက်လာပြီဆိုရင်မြင်နိုင်တယ်ကြည့်နိုင်တယ်သိနိုင်တယ်ဆိုတဲ့အကျိုးကျေးဇူးတွေအများကြီးဖြစ်လာပါအဲ့တော့အမှောင်ကိုဖြောက်ပေးခြ
Jesu ga ro kilida ko phe sha pe chin me phit de bo kilida ko phe sha ra ha adhik ajo Jesu phit de janna re ga ai ya ni set nwe phit la de ajo ri ko pyo da da ha no ai ajo ri ga ro akhu phaw pya da de ariya phala nu ta rata nu bwa na so de ajo nirodha tama patti tama pisana so de ajo auniya bhava taiti so de ajo ri de ma ka ba bo de pye ajo ri le ya de de lo so lo da bo no Number eight, ye chirong aro, kili da wait on the na, tika velo. Tan de arema doka yaw nida, tikili da ma bena lo. Kili da ma bena in the ya candiariga, joe tolo ni umame. Kili da go bena ma candiari yatome, candia yama tolo du ha yasindo. Yasavia, a negaza di tandara, katao, yutave chibo. That's of Yasharaha. Kana ingu do sound either Lubwa kana, Nabwa kana. Bawa kana ingu do lo nidale, Pandi nida, do less or Lysha. Lysha re kaja. Gaha karaka de toti punagi han naka this. Dana sure di kana ingu solo nida boku, shadwe doare. Era dika. Era Shadwell, Piapsilu, Yador, Bayaronse. Eri Tanago, Gonsi, Nainet, Diao Yador. Tanana, Kayam, Missagas. Tanago, Gonsi, Nainet, Diadu, Diam Yasura, Baros, Radman, Radpove. Eri Radman, Radpo, Yadaha. Chimado, Omia Mujiku, Lutrusul. No? Dadavo, Dicaro, Killing the Witantana, Dica, Ju, Lutruman. Janari aro phit paw la de ajo set a nei ne bya no pinya bhavana ha de law ajo jesu shi de so aku aku da le khat chin nyin me yee do da tu no khat chin nyin me yee
ဘာလို့လဲဆိုအောင်နာမှာဘာဟာနာကထာတော့ငါပြခဲ့ပြီလေ။ဘာဟာနာကထာအတိုင်းပဲဖြစ်ဆက်ပြီးတော့မှတ်သားဖို့။တထယံနာမရူပပရိစေရတောပဋ္ဌာယ။တက္ကယဒိဋ္ဌာဒီနံဝတိနနာနာကိလေသာဝိထံတဏံဟုတ်တံ။အယံလောကိကာယပညာဘာဝနာယအာနိတံသော။ လောကီယအကျိုးကျေးဇူးတွေလောကီပညာဘာဝနာရဲ့အကျိုးကျေးဇူး။ယံအရိယမဂ္ဂခဏီတန်ရောစနာဒီနံဝတိနနာနာကိလေသာဝိဒံတနာဟုတ်တံ။အယံလောကုတ္တရာယပညာဘာဝနာယအနိတံသောတိဝိရိတဘောဘီမဝေခာနုပတိတာအတဏီဝတိလုတ်စေယေ။ဝါယုဝေခသမုဋ္ဌိတော အရိညမေဝပါဝကောအန္တကာရံဝိယရဝိအန္တကာရံဝိယရဝိတတေသုဆလမန္တလောတတလေးကိုခွဲဖတ်တတေသုဆလတတေလို့မဖတ်နဲ့တတေသုဆလတတေသုဆလမန္တလောအနကာရံဝိယရဝိတတေသုဆလမန္တလော တတေသဥစ္စလမန္တလောတတေသဆိုကိုယ့်ရဲ့အစွမ်းတတိပဆိုတာမိမိတေသဆိုတာအစွမ်းတတိဥစ္စလဆိုတောက်ပတာတတေဥစ္စလမန္တလောဒီကရတ္တနုပတိတံတဗ္ဗနတ္ထဝိဒါယကံကိလေသာဇာလံပညာဟိဝိဒံတယတိဘာဝိတာတန်ဒိဋ္ဌိကမတောစင်ညာ တထလို့ဆိုတာအရှင်းကိုဘာပြောခဲ့တယ်ဆိုတာကိုကြည့်လိုက်အောင်မယ်နော်အဲ့တော့တထလို့ဆိုတာလေးကိုထိုနိုင်ဆိုတာဘာပြောတာတော့ဆိုရှေ့ရစကားကိုကြည့်လို့လည်းရတယ်နောက်ကစကားကိုလည်းကြည့်လို့ရတယ်တထအောင်ဘာဆွဲရမယ်ဆိုတာနော် ရှိမှာဘာတွေပြောခဲ့တယ်ဆိုအယမာနိတံသောဝိရိတဘောတဲ့ပညာဘာဝနာရဲ့အကျိုးကျေးဇူးကိုသိရမယ်လို့ပြောခဲ့တာနော်တထထိုအကျိုးကျေးဇူးတို့တွင်ဒါပဲဒဲရင်လို့ပြောတယ်ယံနာမရူပပရိစေရတောပတ္တယတက္ကယဒိဋ္ဌာဒီနံဝတိနနာနာကိလေသာဝိထံတဏံဟုတ်တံယံကအဲ့ဒီနာနာကိလေသာဝိထံတဏံနဲ့တွဲရနာမရူပပရိစေရတောနာမရူပပရိစေရညံမှပတ္တယအစာပြုရေး
နာနယုတ်ကိုပိုင်းခြားသိတဲ့ဒါကနာမည်ဒါကယုတ်ပဲလို့ကိုယ်ကိုယ်ပြပြသိတာနာမရူပပရိစ္ဆေရတော့နာမရူပပရိစ္ဆေရညာမပဋ္ဌာယအစပြုပြီးတက္ကယဒိဋ္ဌာဒီနံတက္ကယဒိဋ္ဌိစသည်တို့ဤဝတိနအစွမ်းဖြင့် ယန္နာနာကိလေသာဝိထန္တနာအကျင့်ကိလေသာအမျိုးမျိုးကိုဖြတ်စည်းခြင်းကိုဟုတ်တံပြတ်စွာအပ်ပြီရှင်နာလိမှာတတင်္ဂပဟံရေတုံးကပြောခဲ့တယ်လीတက္ကယ နာမရူပပရိစ္ဆေရေနတက္ကယဒိဋ္ဌိယပဟနံဆိုပြီးတော့ရှင်းသားမှာเนาะတရင်ကပဟံခမ်းမှာတရားပြောရတယ်ဘေညာကဘာဟုပယ်တယ်ဘေညာကဘာဟုပယ်တယ်ဆိုတာအကုန်လုံးတရင်ကပဟနံမှာနောက်ဝိပဿနာမဟာဝိပဿနာတစ္ဆတ်ရှင်းမျိုးတို့အဲ့ဒီမှာတရင်ကပဟနံမှာအဲ့တော့ဝိပဿနာဉာဏ်နဲ့ပယ်ခဲ့တာတွေပြောခဲ့တာအဲ့ဒါဟုတ်ပြန်ကြည့်ညွှန်းတာเนาะ နာမရူပပရိစ္ဆေရတောပဋ္ဌာယနာမရူပပရိစ္ဆေရနတက္ကယဒိဋ္ဌိယပဟနံဆိုတဲ့စကားကိုရည်ညွှန်းလိုက်တာเนาะနာမရူပပရိစ္ဆေရတောနာမရူပပရိစ္ဆေရညာမယုံနေနံကိုသေးသေးချာချာကွဲကွဲပြားပြားသိပြီလို့ဆိုရင်တက္ကယဒိဋ္ဌိဟာပဲပြီးသားဖြစ်သွားတယ်ဘာလို့လဲဆို ယုံနာကလွယ်လို့ဘာမှမရှိဘူးဆိုတာသိသွားတာတက္ကယဒိဋ္ဌိဆိုတော့ယုံနာကလွယ်ပြီးတခြားဟာတစ်ခုရှိနေတယ်လို့ထင်နေတာအတ္တရှိတယ်လို့ထင်နေတာအဲ့ဒီအထင်ကိုဖယ်နိုင်တာပေါ့နာမရူပပရိစ္ဆေရတောနာမရူပပရိစ္ဆေရညာမပဋ္ဌာယသဗ္ဗေတက္ကယဒိဋ္ဌိနံတက္ကယဒိဋ္ဌိစသည်တို့ယောတိနာစွမ်းဖြင့်ယန္နာနာကိလေသာဝိထန္တနာဝိထန္တနာဆိုတာဖြစ်စီတာ နာနာကအမျိုးမျိုးကိလေသာကကိလေသာကိလေသာမျိုးမျိုးတို့ကိုဖြတ်စည်းခြင်းကိုအကျင့်ကိလေသာအမျိုးမျိုးဖြတ်စည်းခြင်းကိုဟုတ်တယ်ဆိုပြီးအယံဤအမျိုးမျိုးသောကိလေသာကိုဖြတ်စည်းနိုင်ခြင်းသည်လောကိကာယလောကီဖြစ်သောပညာဘာဝနာယပညာဘာဝနာ မဖို့နေပါငါလွှဲရင်လောကီလို့ခေါ်တာနော်ဗမာပြည်မှာခွဲနေတဲ့လောကီလောကုတ္တရာနဲ့မတူဘူးဆိုတာမှတ်တာဒီမှာတော့လောကီလို့ဆိုတာစိပွားရှာတာတို့ဟိုဟာဒီဟာလောက်တာတွေလောကီလောကုတ္တရာဆိုတာစိတ်သာသွားပြီးတရားထုတ်တာတို့ယောဂီအဝတ်ဝတ်တာတို့ဘာတို့ကစကုံလောကုတ္တရာလို့ထင်မကုတ်သေးဘူးကီတုံးပဲရှိသေးတယ်အဲ့ဒါလေနော် ကီးတဲမှာပဲနေကြတာဟောကုတ်ဖို့ဆိုတာမလွယ်သေးဘူးเนาะဖုန်ကြီးဝတ်တာနဲ့လောကုတ္တရာလို့မအောင်မေ့လင်းနဲ့ဖုန်ကြီးဝတ်တာလဲလောကီပဲရှိသေးတယ်မဲ့ဖို့မရမချင်းလောကီတဲမှာပဲရှိတယ်လောကရဲ့အထွတ်မှာမထွက်နိုင်တာเนาะဟိုလောကကနေဒီလောကပြောင်းလိုက်တာရှိတာအဖြူရောင်ဝတ်တဲ့လောကကနေအညိုရောင်ဝတ်တဲ့လောကပြောင်းတာသဘင်ရှိတဲ့လောကကသဘင်မရှိတဲ့လောကပြောင်းလိုက်တာဒါပဲ အဲ့ဒါလောက်ပဲရှိသေးတယ်ဟိုပဲပြင်မရောက်ဘူးဒီအတွင်းထဲပဲခြားခြားလဲတော့မှရှိသေးတယ်နော်အဲ့တော့လောကီနဲ့လောကုတ္တရာစီကံစီချထားတာတစ်ခုနဲ့တစ်ခုရှိလောကီကာယသို့တော့ဥတီချက်အနေနဲ့ပြောမယ်ဆိုရင်လောကုတ္တရာအလုပ်ကိုဥတီတယ်လို့ပြောလို့ရလောကီကာယလောကီကာဆိုလောကီရဲ့အကျိုးစီးပွားဖြစ်တဲ့သို့မဟုတ်လောကတိုင်းနဲ့ဖြစ်နေတယ်လောကထဲမှာပါဝင်နေတယ်လို့ဆိုလို လောကိကာယလောကနိုင်ပါဝင်နေသောပညာဘာဝနာယပညာဘာဝနာဤဝိပဿနာဉာဏ်ကိုပြောတာအယံအာနိတံသောအယံဤကိလေသာကိုဖြတ်စည်းနိုင်ခြင်းသည်လောကိကာယလောကိဖြစ်သောပညာဘာဝနာယပညာကိုဖြစ်ပွားစေခြင်းအာနိတံသောအကျိုးပေသည်
Ero pinya bao na go na miu kwera logi pinya bao na ne logo dra pinya bao na logi pinya bao na suraha kilida a miu miu go senlai piasi na idwara ha log jatan doa sira na jatan doa sira na da logi pinya ye jo jesu be na logo dra pinya bao na ye jo jesu go pio mulu Ariya Megakani, Ariya Mekana Nai. Thyosanadi Nandayosin Sati to eat. What they not swampy. That daughter Badi Mega, she nama Pyongere, Bawisa, Nyawisa, and Pyongere, but Manyana Wiso. No. They done Yana Wiso. Uri Mega Yana Wiso on a Shirunga. Badawa Gatama, the Chapyoga Pita. No. Era Ubjani Nyonalu, Damodima, Jemme Yera, Aga Yiga Vidamu, Badaba Gatama, Yivida. Ria Megakani, Ria Mepchikai Kanana. Thyazanadi Nandas in Sandiri with the Nas Swampshi. Jenana Gilida Witandana. A Jen Gilida, a Mu Mu, Sasi Jengo, Hodan Swabi. Era Yoga Vidashi. A young e a joe jesu di, a young e kilida mu mu, chasina yin di, logo de raya, loca a bieno yaw dwado, while loca de talon yim ya dwado, pinya bawanaya, pinya bawana e, anitando, joe jesu biti, iti the worried about the eye. Gilida, a mu mu go, chassi jensa. Yanakuga, the mu web chassima. No? Yeah. The niabjan, Biomese, Nana go, a di lo jubio. A bit of a thing arema, Nana, a di grassi, yanka, so she really. Dijasi, dija. Nana gilida, we don't know. Dijasi, gilida, chasside. Dilu David, let you yam. Loki jaro. The music, the music, Chessida. Logo de Rajaro Gilidare Colum Chessida, Rajaro. David and the Mio Unite, no? Gilida, Mio Mio, Damaleve, Dijazi Lubiolo Yare, Totabadi Messi, and Dejina Visigas, Avepsen, I need it, Jana, and Sen, I need you. And Nagami Messi, Camaragan, Javara, Absen, I need it, Janari Mapsen, I need you. A radame jama gilida alum chasinainas or nana, 202 jaunja didi. T. David mugu you up, no? Chasibum chasiniara Quebia chanare. Tadinga banane chasirane. Wait, the mosira banane chasire. Nakuzaloha, gilida wait on the naji vehicle. Derosol. Taga, Gilida Upsina Muha, Loki Pinya Bawana, Logo Dara Pinya Bawana, Namuye, Juche Suhe, Dilusolorena Arima, Logo Dara Pinya Psasibum Jaro. Quo dancing, Loki Ale Gilida Upsire, Logo Dara, like Gilida Upsire, so Arjen, do need the Lucida, oh. Erago. Logo drabjina, yes, swan argo, biomlu, oga, caralipsi, pitara, no? Madure, jolly, biomlu. Pima, weka, nupetita. Pima, daria, deva, lady, the cousi, matam. Pima, jalsea, jumpepwe, jalsea, gum. We gaga sing a ho. A nubity daga, jayo lato.
เจ้าแม่ภွေအရှိန်အဟုန်ဖြင့်ကြာရောက်လာတော့ဘီမเจ้าဆရာကောင်းနဲ့เจ้าဆရာကြီးဝေကားကအရှိန်အဟုန်အနုပတိတာကကြာရောက်လာတာမိုးကြိုးပြစ်ချလိုက်တဲ့ဆိုတာเจ้าဆရာကောင်းနဲ့အရှိန်အဟုန်ကြီးပဲတို့ဆိုလို့ရနော်เจ้าဆရာကောင်းတော့အရှိန်အဟုန်ဖြင့်ကြာရောက်လာတော့ อตนิอตนิวะอตนิอิวะอตนิโมโจสัตติอตนิโมโจสัตติอตนิอิวะบ่เพอตนิโมโจสัตติติลุษีติลากะจอก อุเสยะก็จောက်เตียอปอท่องပြီးတော့မြင့်တက်နေတာจောက်တောင်လို့ဆိုလို့တယ်တိလုတ်เสยะจောက်တောင်ကြီးတိလာอุเสยะปัปปတာလို့လည်းတောင်မယ်တိလုတ်เสยะจောက်တောင်တို့ကိုအဲ့ဒီอิวะเนี่ยဟိုးနောက်ဆုံးခါထာမှာ กิเลสสาลัญปัญญาหิไวฏฐันเตยติภาวิตาอะไรไวฏฐันเตยติกูตัสสะไวฏฐันเตยติอีวะဖြည့်စည်းပြီးတကယ်တို့၎င်းเจ้าเสียအရှိန်အဟုန်နဲ့ကြာလာတဲ့မိုးချိုးဟာတောင်ကြီးတွေတောင်တွကြီးတွေထိမှန်ပြိုကွဲပြီးဖြည့်စည်းလိုက်တယ်လို့ပဲ တိပ္ပံမောကြာလိုက်ရင်လည်းတိပ္ပံနေအကုန်ပျက်စီးသွားတယ်။နော်။တောင်နေပေါ်ကြာရင်လည်းတောင်နေဟာတောင်ထိပ်ကြီးတွေတောင်တွကြီးတွေပြိုကွဲသွားတယ်။ဒီလိုဆိုလိုတယ်နော်။ကြောက်မဲ့ဖွယ်အရှိန်ဟုန်ဖြင့်ကြာလာတဲ့မိုးချိုးဟာကြောက်တောင်ကြီးတွေကိုဖြည့်စီးလိုက်တယ်လို့မိုးချိုးထိမှန်လိုက်ရင်တော့မသက်တာဘူးပေါ့နော်။ဒီလိုဆိုလိုတာပေါ့။ပျက်စီးသွားတယ်။ဒါတခု ဥပမာပေးတာနော်ဝါယုဝေကသမုဋ္ဌိတောဝါယုဆိုတာလေဝေကကအဟုန်သမုဋ္ဌိတာကဖြစ်ပေါ်စေသောဖြစ်လာသောလေအဟုန်ကနေဖြစ်ပေါ်ဖြစ်လာသောလေအဟုန်ပင့်ပေးထားသောပေါ့လေအဟုန် ပင့်တိုက်ထားတယ်လေအဟုန်ဖြင့်ဖြစ်သောလေအဟုန်ကဖြစ်စေတာတော့မဟုတ်ဘူးလေအဟုန်နဲ့ဖြစ်ပေါ်လာသောဝါယုဝေကသမုဋ္ဌိတောတိုက်ခတ်သောလေအဟုန်ဖြင့်ဖြစ်ပေါ်လာသောပါဝကောတောမီသည်ပါဝကမီ အခင်းနဲ့တူတူပဲပါဝကောတောမီဒီအရိညာဣဝလို့ပုတ်ဖြတ်တယ်အရိညာတောအုပ်ကိုဝိဒံတေတိဣဝဖြစ်စည်းတဲ့ကဲတို့၎င်းခုမိကြီးတွေလောင်းနေတာဂျာနယ်ထဲမှာတွေ့ရောပေါ့အမေရိကန်နိုင်ငံတောင်မှကယ်လီဖိုးနီးယားပြည်နယ်တောအုပ်ကြီးတွေမီးလောင်တာဘာမှမတတ်နိုင်ဘူးနော်မီးလောင်နေဒီနာ อินโดนีเซียရဆိုနှစ်စင်တော်တွေမီးလောင်နည်းနည်းလောင်တာမဟုတ်အဲလောင်လိုက်တဲ့တောအုပ်ကြီးကမီးခိုးတွေတက်လာလို့ရှိရင်နေတော်မထွက်နိုင်အဲပဲကလို့မွန်ကြက်နေတာတောမီးခိုးတွေနဲ့ပိတ်ပြီးတော့နော်ဗမာပြည်ကကန်ကောင်းလို့တောင်းသေးတယ်စင်ကာပူကလူတွေဆိုရင်နှာခေါင်းအစိတက်ထားပြီးတော့ဒီထဲမှာနှာစီးအချောင်းဆိုးတာတွေဖြစ်ကုန် อินโดนีเซียတောအုပ်ကြီးတွေမီးလောင်ပြီဆိုလို့ရှင်စင်ကာပူတို့နေမထွက်တော့နီးနေတာဟုတ်လားအဲ့တော့တောအုပ်ကြီးတွေမီးလောင်နေဆိုအချိချေကြီးတွေလောင်နှစ်စင်မဲ့အဲ့ဒါနှစ်စင်ဖြစ်နေတယ်ပြဿနာအဲ့ဒါကိုပြောတော့ဝါယုဝေကသမုဋ္ဌိတောလေအဟုန်ဖြင့်ဖြစ်လာသောလေပင့်ပေးလိုက်တာမီးဆိုတာလဲနော် လေရှိမှလည်းလောင်နေမီးလောင်ရင်လည်းလေကရောက်လာတယ်။ဒါတဘာဝ
เลยไม่ใช่มีเงินตัวเลยเลยเนี่ยมีเงินก็ไม่ใช่บางทีตั้งเงินเช่นนี้ถ้าจะว่าเรามีกูวายุตขาดเลยขอเลยเลยไม่ใช่เลยดีอยู่ตัวไม่ใช่เพียงนั้นมีเลยทวนทวนไปแล้วอ่ะบ้านนี้ใครเลยเนี่ยเอาจีบละเลยไม่ใช่เอริเพียงนั้นมีเลยเงินตัวโคกิดเอาเสียงเปียดตัวเลยลูกพี่มองเนาะเลยเว้ อันนี้ดอกเลยไม่ใช่มียามีชีวิตเลยเลี้ยงยาวเลยแต่ยามว่าเอร่าเจอร่าวายุบุยขาดตมอุทิตอมีเหล่ายาเลี้ยเป็นเอริเลี้ยเป็นเอาเบียร์เนาะเลี้ยอาหงเช่พี่ปอนลาดอปาวกอดตอมีดีเรียนดอกโอโกวิดันเดดีว่าพิเศษวิธีเกิดอะไรก็แม้กระทั่งกิริดาวพิเศษเลยสักเอร่าลูกเชิงอาหงเป็นมีพิเศษ นะที่เราสรุปเลยอนาการวิยารวิตาตีสุสลามันเดลอตาตีสาอุสลามันเดลอตาตีสาอุสลามันก็มีมีเชิงวาพิมีมีเชิงวามีมีเชิงวาพิ ตบบาดอ้ายยาวอวันสิโดอุสลามันเดล่าอุสลามันเดล่าตบบ้านนี่เลยยาวจีวันนี่นี่สระจีลูดามจีนั่งเลยตู้เลี้ยงมจีนั่งแต่แม่อันนี้เนื้อจีบีโดพาลูดเดลเลอร์มันติวเนื้อจีบีโดเดียร์ทั่วเดลูฮัสิตีนะ ตู้เย่โจเจสุอาบารุสุเมื่อสิบเจ็ดเช่นโจเจสุเมื่อการเปลี่ยนเช่นเมื่อโจเจสุเป็นเนื้อจีบีที่อาทั้งเมื่อสิบเจ็ดเช่นโจเจสุเป็นเอ้อตู้เย่พลาวเอ้อนี่ตันดาวเอ้อเนาะอันนี้เนื้อเนื้อสระมันจีนนั่นแล้วเชิงว่าตบบาลวันจีนตัดที่สระอุสลาตู้เย่เป็นกู อย่างอวังเชิงวาพิเศษตบบาดอย่างจีวันสิโดตาตีสาอุสลามันเดลอตุมยาสิยาเยชาวาวยูรามาบุตุเยกูไปอันนี้ยอมเป็นตบบาดนี่เด้รวยเนมินีดีรวยเนมินีอันนั้นการะมังโง่ไว้ดันเดียดีว่าพิเศษวิเดตเกิดอะไรก็ นี่สุราเฟ้าในมีเลียเอาล่ะเนเน่เวลเล่นไหนนะตู้ได้ดาเลียเจนยันเลยนี่เป็นยี่ทว่าอะไรต้นยงเล่นไงแต่ชมไม่สอนจนต้นยงลงกูขบายี่เนาะเล็บตรงมงกูอะไรของเป็นไหนนะตู้เชิงว่าแต่มาจีมาเนาะอะไรสุด เชิงว่าจิลอนาการะมังโง่ไว้ดันเดียดีว่าพิเศษวิธีเกิดอะไรก็ทีการัตน์นุปติตาทีการสระสีระรัตตารัตติกาลาระรัตตารัตติอนุปติตาทีการัตน์สีดอนยาลุปีระ ญาบ่มีอาสาสรเลยเชิงจาเรลุได้ไปยาเลยบ่เนาะที่เราสรุปนะญาลุต้องไล่ไปไม่รู้ญาเรียกว่ามั่งญาญาไม่ใช่เรนนี่มั่งไม่ใช่หรอนี่เนี่ยญาเนี่ยตัวนี่หรอแต่ว่าญาเนี่ยเป็นต้องไล่สิทีการะดาโนบดีดาสิจาโดกาลาบัลลูไม่ไปสิโดญาบัลลูโนมาไปอยู่เนาะญาราศีเรลุไม่ไปอยู่เชิงจาเราเปล่า ผู้ชาวลานี่ไม่ใช่ชาวลานี่ใช่ในงานนี้ก็ญาติศิลามีอุปยรมาผู้ที่ดีการะดาเนาะเช่นจามีนะสรุปเลยแล้วดีการะดาหนุบดีดาสิจวัดโอกาลาบัลลูจ่ายเอาหนีดอจ่ายเอาผิดปอนหนีดอดีการะดาสิจวัดโอกาลาอนุบดีดาจ่ายเอาผิดปอนหนีดอ ก็ตอนนั้นมา ตอนนี้ยามาลงสีจ้าดอเชิงเรียบเฉพาะนี่เลย
ဒီကရတ္တနုပတိတံရှိကြသောကာလပတ်လုံးကြာရောက်ဖြစ်ပေါ်နေသောတဗ္ဗအနတ္ထဝိဒါယကံတဗ္ဗအနတ္ထဝိဒါယကတဗ္ဗအနတ္ထဝိဒါယကတဗ္ဗကအလုံးစုံအနတ္ထကအကျိုးအမဲ့အကျိုးမဲ့အကျိုးမဲ့ဆိုတာဆိုးချိုးကိုပြောတာ အကျိုးမဲ့ဆိုတာအကျိုးမရှိဘူးလို့ပြောတာမဟုတ်ဘူးเนาะကောင်းကျိုးမဲ့နေတာဆိုတခါလေဒီမဲ့ဆိုတာတော်တော်လေးခက်အနန္တရပစ္စယအချားမဲ့ဆိုတာအချားမရှိဘူးလို့ပြောတာအချားမဲ့စက်တိုက်အကျိုးပြုတာနောက်ဆက်ပြီးအကျိုးပြုတာဒီမှာအကျိုးမဲ့လို့ဆိုတဲ့နေရာကျအကျိုးမရှိဘူးလို့အဓိပ္ပာယ်မရပြန်ဘူးထင်ကြတာเนาะဟိုကအချားမရှိလို့အချားမဲ့ပြောတာဒါကြတော့အကျိုးမရှိလို့အကျိုးမဲ့ပြောတာ ကောင်းကျိုးမဲ့တယ်ဆိုကောင်းကျိုးမရှိဆိုးချိုးတော့ရှိတယ်ဒီလိုဆိုလိုတယ်အဲ့တော့ဗမာစကားရှင်းရှင်းလေးပြင်အဋ္ဌဆိုဒီမှာသူကကောင်းမြတ်တဲ့အကျိုးကျေးဇူးတွေကိုအဋ္ဌလို့ခေါ်တာဟုတ်အနတ္ထကောင်းမြတ်တဲ့အကျိုးကျေးဇူးတွေမဟုတ်ဘူးလို့ဆိုလိုတယ်စัจ္ကျမဲ့နဲ့ပြောတာအဲ့တော့အကျိုးမဲ့ဆိုတဲ့စကားဟာဟိုကောင်းကျိုးချမ်းသာမရတာကိုညှင်းညွှန်းတာဖြစ်လို့အကျိုးမရှိဘူးဆို
소주 아롱고 판디다도 위다야가 시만네 판디데 소주 후드며 판디나이도 독카만드며 판디데 소주 만드며 판디데 두의 리터럴 미닝가로 강조 비시다 들어서로라 강조 마바라 강조 소라 찬다 두카 소주 만드며 따바나타 소주 만드며 위다야가 판디나이네 판디다도 소주 만드며 판디다 에리 소주 만드며 판디다데 야부두론 소에 기리다 사랑 기리다 리후도 꼬냐고 네트워크 쿠케루리 떠오르네 네트워크 너 www. dot 아이마 네트워크 꼬냐지 꼬냐서 뭐 판옥탄 เอริยาจิตะคุอุปถานะอะกิเลสสาตังกิเลสดาดิหุโตกွန်แยกโกเอริกิเลสสาระกွန်แยกเนี่ยต้ายตาอุปมาไปตาละกิเลสดาอุปชัสสิตาเอริกิเลสดาดิดีกะระดานุปฏิตาคันละโกมาผิดตาจาลหาบิเปรนะสาผิดตาละ မနောထားလက်ထက်ကစားပြတာလည်းမဟုတ်အနောထားလက်ထက်ကစားပြတာလည်းမဟုတ်မမပြေမှာဆိုရင်เนาะနှစ်ပေါင်းများစွာဘယ်တော့ကဘယ်တန်တရားဘယ်ဘဝမှာစားဖြစ်တယ်လို့ပြောလို့မရတော့ရှီကြတော့ကာလကနေဖြစ်ပေါ်လာတယ်ကိလေသာကွန်ရချင်တယ်အားလုံးဟာပိုင်ဆိုင်နေကြတော့မယ်ကွန်ရကြီးတွေနဲ့ချင်အားလုံးဟာနှဝတွေနဲ့ချင်เนาะအဲ့ဒီတပ္ပနတ္ထဝိဒါယကာ အဲ့ဒီနေဝကဘာလို့လဲဆိုဆိုချိုးမှန်သမျှကိုစီမံဖန်တီးပေးတယ်။ကောင်းကျိုးတော့မပေးဘူးလေဆိုချိုးမှန်သမျှကိုစီမံဖန်တီးပေးတယ်။ရှိစားသောကာလကဖြစ်တယ်ဆိုချိုးမှန်သမျှကိုဖြစ်ပေါ်စေတယ်။ကိလေသာတွေကတော့နေဝတယ်လို့ဆိုလို့ရတယ်နော်။အဲ့ဒီကိလေသာကွန်ရကြီးကိုဒါကြီးအုပ်ထားတာဖောက်ထွက်ဖို့ရခက်တယ်။အဲ့ဒီကိလေသာကွန်ရကြီးကိုဘာဝိတာ ဖြစ်စေပွားစေအတော်ပညာသည်ဟိယတမအကျင့်ကြောင့်ဝိထံတေတိဖြည့်စည်နိုင်စွာဖြည့်စည်တတ်ပါပေ၏ကိုယ်ရည်ကြီးတစ်ခုဆိုရအောင်အခု website website ဆို web ဆိုရ ပိုးမြင့်ပိုးဟိုပင်ကူအိမ်ကြီးပေါ့အပွားနေပင်ကူအိမ်ကြီးတွေတွေ့နေတာပဲ
Lara, bingo, alejana, lota, do, nawaya. Eddie, what gia? Sara, what mo? Eddie, what size? Eddie, quenya gi. Booming on a let go. Eddie, bacon, you, chanta, do. Eddie, bagoma, lamanine, and ye, and not do I be panavedo. Pambido, oh no, pausa. A ye so dog, we do, pap jip light. Do I easily wear him? Bytown have you, yank nita. Lamatina tea and I go yon to lumia, do I chin on do like the door. A gongi and a send it on my pants out. A gondero le bwessy lobo, jing on a low pam. Edilu, a go Goyagine, Kilida Goyagiale, the Rawari Arungu. Old Havido, oh no, Pausan. No, go Pausara, Pausaman, no, do you? Eddie, never yet, Pausan it. Get it as a da. Edda go, but you have seen, I know, say. Chajanana, Chipwasia, de Pinya Gama, Chasin, I de. Da, the gate, ye jida, jibe, huh? He and the margin, ya wait on the deep Chasita. Tandetika, a door, torture. A door torture, a door, tandetika, a door, lupopia, a door torture. Tandetika, Gorindina, I know. Tandetika, Gorindina, I know. Anitanda, mima, ita. Ima anitanda, taneti kangurandi na no ima anitanda, I achoche sugo. Ida I pinya bawana nitanda kanai senya tipaya tia I. Choche su dashira swati taval senya tia I. Senyasa diniya mara tuwa senyasa niya tiya yi lu pire kriya bu te chaniya ma senyasa shi dire na ai senya senya wiya sa ho nete seya kaung de lu lu so de be le shi dire na senya senya wiya diniya senya ta khu aro di gatha le ri ya ဥပမာနဲ့ရှင်းပြတာเนาะเจ้าเสียအရှိန်ကုန်ဖြင့်ကြားရောက်လာတဲ့မိုးချိုးဟာတောင်ကြီးကိုဖြတ်တောင်ထိပ်ကြီးကိုတောင်တွကြီးကိုဖြိုချဖြတ်စင်းနိုင်တယ်လို့လေအဟုန်ပင့်ပြီးတော့လောင်ကျွမ်းနေတဲ့တောမီးကြီးဟာတောအုပ်ကြီးတစ်ခုလုံးကိုဖြတ်စင်းပြလိုက်တယ်လို့ကိုယ်ပိုင်အလင်းရောင်ဖြင့်တောက်ပါတော့ရောင်ကြီးဝန်းရှိတဲ့နေမင်းကြီးဟာအမောင်သူကြီးကိုဖြတ်စင်းလိုက်တယ်လို့ ဒီလိုဆိုလို့ရဥပမာစကားတွေเนาะကြီးမာတာလေးကြီးပဲအသေးလေးတွေမပါဘူးဒီနေရာမှာဖျောင်းနိုင်မိတွေပါလေသွားမပြောနဲ့အသေးလေးရေအဲ့ဖြည့်စည်သလိုတန်တရာနှစ်ပေါင်းရှာရှိကြစွာကိုယ်တဏ္ဍာမှာဖြစ်ပြီးတော့ဆိုးချူးမှန်သမျှကိုစီမံဆောင်ရွက်နေတယ်ကိလေသာကွန်ရဲ့ကြီးကိုဘွားများကိုယ်တဏ္ဍာမှာဖြစ်ပွားเสียတဲ့ပညာကဖြည့်စည်ပြလိုက်နိုင်ပါတယ်ဒါကြောင့်လက်တွေ့သိနိုင်တဲ့ဒီအကျိုးကျေးဇ
อริยภลรตานุปวนันติณเกวลังสะเกวลังสะกิเลสวิทันตนังกถาปิโตอริยภลานุภลรตานุปวนันติณเกวลังสะเกวลังสะกิเลสวิทันตนัญเยวะอริยภลรตานุปวนันติปัญญาภาวนายะอนิตันโต
Ariya Palantihi, Todabadi Paladi, Tamenya Palan Osati, Tata, Dvihakarihi, Radhanubhana Hodi, Megavitiyan Sapladamabadi Vadena Sapavodiya, Tadarada, Megavitiyan Bodhi, Tadita Yiva, Dalipati. Ariya phala ratanu bhavana ariya pho ye jo chesu lo so le no magga ni phya si lai pi lo pho ya la ariya phala ratanu bhavana ti khu di ka kevalan tat tat kileta vaidhan tane nye wa กิเลสตาโกผัสสีจินติตาลิณอานิตันโตอโจมหุเตกิเลสตาผัสสีตาตะคุเรตาติปัญญาภาวนาเยอโจมหุพุเตอริยะผละรตานุภวนันติอริยะโพอิยะตาโกขันษา9ขันษายะจินติลิ Ariya po ayada wo kansaya chindi li. Pinya bhavana ya pinya bhavana I anitanto chupshi I. Solurahadi. Kevalampo namyetho tamosi devar. Tamosi go devya pyora. Dhada maho dhaya. Dilo solurah devya na kevalam. Tate solo luna mele aumem ni ne. No? Solura Kilidapsa si chen dalle Pinya bhavanaya jo jesu mahopu. Dalida. Not only so, English gana to do it, not Kevalanga. A beo busy and shilo da Kevalan tata lo pilea. Tita Dalita kude mahopu lo solura Kevalasa, no? Na kevalan kilita vaidhanta ninyewa, kilita psasiche, tamyure dalle, na pinyaya jojezu mhobhu, ariya phalarada nubhuenambi, ariya phoi yada o kansaya jehale, pinyabhavanai anitanto jojezu di, jojezu narku pyam. He chauva Ariya Palanti Todabadi Paladi Tamanya Palan Osati. Aima. Todabadi Paladi, Todabadi Po Sashito. Todabadi Paladi, Todabadi Po Sashito. Tamanya Palan. Tamanya phala sura. Tamanya phala tau sura shire. Dhyajara. Tamanapse chinye juche su. Tamanya phala. Tamanalova chinye. Tamana sura. Kilidari u nyezi re poku. Kilidari nyezi on lote poku. Tamanya. Tamanalo kore. Eri tamana ye.
အကြောင်းတရားကတာမညမဂ္ဂင်၈ပါးအကျင့်တရားအဲ့ဒီမဂ္ဂင်၈ပါးအကျင့်တရားဖြင့်ရအပ်တဲ့အကျိုးကျေးဇူးတာမညဖလားလို့ဟောဒီလိုအဓိပ္ပာယ်ဆိုလိုတာနော်ဒါမို့သောတပတ္တိဖလားဒီသောတပတ္တိဖို့စားရှိသောတာမညဖလံတာမညဖလကိုနော်တမနာဤဖြစ်ကြောင်းအကျိုးကျေးဇူးကိုတမနာအဖြစ်ဟုဆိုသောအကျိုးကျေးဇူးကိုသောသောတပတ္တိဖလာတိတာမညဖလံတပောင်းနေသောတပတ္တိဖို့စားရှိတဲ့တမနာဖြစ်ကြောင်းအကျိုးတမနာအဖြစ်အကျိုးကျေးဇူးကိုတာမညဖလဆိုတာဖို့လေးခုကိုကောက်တာသောတပတ္တိမဲ့သောတပတ္တိဖို့သံဃာဂามိဖို့အနာဂามိဖို့အဲ့ဒီဖို့လေးမျိုးကိုတာမညဖလလို့ခေါ်တယ်နော်ကိရိတာကိုငြိမ့်စီမှရတဲ့ဖို့တွေပေါ့နော်ဒီလိုဆိုလို့သောတပတ္တိဖလာတိတာမညဖလံသောတပတ္တိဖို့စားရှိသောတာမညဖလကိုအရိယဖလံတိအရိယဖလဟူ၍ဩစတိစွာ၏ဖို့လေးပါးကိုအရိယဖလလို့ခေါ်တယ်လို့ဒီလိုဆိုလိုတယ်တတထုအရိယဖို့ဤဒွိဟာကာရေဟိဒွိဟိနှမျိုးကုန်သောဒွိဟိနှမျိုးကုန်သောအာကာရေဟိချင်းရာတို့ဖြင့်ဒွိဟိနှမျိုးကုန်သောအာကာရေဟိချင်းရာတို့ဖြင့်ဆိုပြီးတော့တတကိုဒါနဲ့နီးအောင်ပေးလိုက်တတထုတာမညဖလဤတတထုအရိယဖို့ဤရတနုပွေနအယတာကိုခံစားခြင်းသည်ဟောတိဖြစ်အရသာခံစားတာနှစ်နေရာရှိတယ်ဒီလိုဆိုလိုတယ်เนาะအရသာခံစားနိုင်မှုကနှစ်နေရာရှိတယ်နှစ်မျိုးရှိတယ်မေဃဝီထိယံစမေဃဝီထိ၌၎င ဖလသမပတိဝတေနဖလသမဘတ်၏စွမ်းဖြင့်ပိုတိယံစဖြစ်ရာအခါ၌၎င်းအဲ့တော့ဒီအရိယဖလရဲ့အကျိုးကျေးဇူးကိုခံစားရတဲ့ဆိုတာတဲ့ပထမဆုံးမဂ္ဂဝိထိဆိုတာပထမဆုံးမစိတ်ဖြစ်ပေါ်တဲ့အခါမှာမက်ပြီးတော့ဖိုးနှစ်ကြိမ်သုံးကြိမ်ဖြစ်တယ်เนาะပထမဆုံးမက္ခဝိထိအဲ့ပထမဆုံးဖြစ်တဲ့အချိန်မှာလည်းမဲဖြစ်ပြီးတဲ့နောက်ဖို့ဖြစ်တာဖို့စိတ်ဖြစ်တာဒီနေ့ဖို့ရဲ့ရတာလို့ဒီလိုဆိုလို့တယ်เนาะအချိုးကျေစုရတာတခုခံစားရတယ်နောက်တစ်ခါကျတော့သောတပန်ဖြစ်သွားပြီတဂရဂံဖြစ်သွားပြီနာဂံဖြစ်သွားပြီယန္နာဖြစ်သွားပြီဆိုရင်ဖလသမဘဝင်စားတယ်ဖလသမဘဝင်စားတယ်ဆိုတာနိဗ္ဗာန်အာယုန်နဲ့နေထိုင်တာကိုဆိုလိုတယ်။နိဗ္ဗာန်အာယုန်နဲ့နေထိုင်။အဲ့တော့နိဗ္ဗာန်ဆိုတဲ့အာယုန်ကလည်းလွန်သိမ့်မွေ့တယ်။ဖလသမဘဝင်စားတော့မယ်ဆိုဝိပဿနာရှုရတယ်။ဝိပဿနာရှုပြီးတော့ဟိုဖို့စိတ်ကိုရောက်သွားတာ။ဝိပဿနာလမ်းကြောင်းကနေတက်မှဖို့ကိုရောက်သွားတာ။အဲ့ဖို့ရောက်သွားတော့ဖို့ထဲမှာပဲအကြာကြီးဆံဝင်စားသလိုဖို့ဆိုတဲ့ဖို့စိတ်တွေပဲစဉ်စားပြပြဖြစ်ပြီးတော့နိဗ္ဗာန်အာယုန်နဲ့နေတာ။ဟောအိတ်နေတဲ့အရာသာမျိုးတစ်မျိုးပေါ့တရားလေ။နော်။တခြားအာယုန်တွေမဝင်လာတော့ဘူး။တားဆီးထားလိုက်ပြီ။နားကလည်းဘာသာမှမကြတော့ဘူး။ရစီကလည်းမမြင်ဘူးသူကသူ။ဘာမှလည်းအနံ့မရဘူးအဲ့ချိန်။နိဗ္ဗာန်အာယုန်တစ်ခုတည်းနဲ့နေတာ။အိတ်ပြောနေတာတော့မဟုတ်ဘူး။နိဗ္ဗာန်အာယုန်နေနဲ့စိတ်ကလေးကိုရပ်တန့်ပြီးတော့ထားတာ။အဲ့ဒါဖလားသမပတ္တိဝိထိ။ဟုတ်ဖို့စိတ်ကြည့်ပဲဇံဝင်စားတယ်လို့ပေါ့ဖူဝင်စားတယ်ခေါ်တာပေါ့ဇံဝင်စားတာကဇံအာယုန်နဲ့နေတယ်ဖူဝင်စားတာကနိဗ္ဗာန်အာယုန်နဲ့နေတယ်အဲ့လိုနှစ်ကြိမ်နှစ်မျိုးတစ်ခါရှိတယ်ပေါ့အဲ့တော့ဘုရားသမဘာဖြစ်တဲ့အချိန်လေးကတော့ဒီမဂ္ဂဝိထိမှာခံစားရတာတော့တူထောင်းတယ်ပေါ့ဘုရားသမဘာဒီအချိန်ဖြစ်လာတဲ့အခါကျတော့ရှည်လျားတယ်ပေါ့ကိုခံစားသလောက်ပဲ
တနေ့ကုန်ဆိုတနေ့ကုန်တနေ့ဆိုတနေ့အဲ့လိုခံစားရတာကျွန်တော်တူတူပဲနိဗ္ဗာန်အာယုန်၄ပုံမှာမေးပြီးတော့နေတာအဲ့ဒါပေါ့ဒီလိုဆိုလို့အဲ့တော့ဖလာသမဘာခံစားတယ်အဲ့ဒါလိုဒွိဟိနှမျိုးကတော့အာကာရီချင်းရတယ်ဖြင့်ရတနာနုဘွယ်နာအရသာကိုခံစားခြင်းဒီဟောဒီဖြစ်ဒီလိုဆိုလို့ရနော် တတရထုနှမျိုးတို့တွင်အတ္တထိုအရတာကိုခံစားခြင်းဤတတရထုမျိုးတို့တွင်တတထိုအရိယဖို့ဤအတ္တထိုအရိယဖို့ဤမဂ္ဂဝိထိယံမဂ္ဂဝိထိ၌ပဝတိဖြစ်ပုံကိုဓာတိတာယေဝပြခဲ့ပြီဖြစ်သည်သာတိ နော်ညာနာတသရဝိသုရိခမမက္ကနေဖို့ကုပုံလေးပြပြီးပြီနော်ပရိကံဥပ္ပစာနုလုံဂုတ္တရဘုဆိုပြီးတော့မက်ပြီးတော့ဖို့ဖို့ပြပြီးပြီတဲ့မက္ကဝိထိရဲ့ဒီအရိယဖို့ဖြစ်ပုံကိုပြပြီးပြီဖို့နှစ်ကြိမ်ဖြစ်တယ်သုံးကြိမ်ဖြစ်တယ်ဆိုတော့ပြတတရထုနှစ်မျိုးတို့တွင်အတ္တထုအရိယဖို့ဤပဝတိဥဒ္ဒသ တရထုနှစ်မျိုးတို့တွင်မက္ကဝိထိယံမက္ကဝိထိ၌အတ္တထုအရိယဖို့ဤဘောဓိဖြစ်ပုံကိုဓာတိရယေဝပြပြီးဖြစ်သည်သာတိပြပြီးဖြစ်ပြီးဆိုမပြတော့ဘူးပေါ့ဒီမှာထပ်ပြီးမပြောတော့ဘူးအဲ့ဒီတိုင်းမှတ်ကြလေးလို့ဆိုလို့အဲ့တိုင်းမှနေရာတိုင်းပြလို့ရှင်သူကောင်ရုပ်ကိုတစဆွဲထုတ်တယ်လို့ဟိုကလည်းလိုက်လာဒါလည်းလိုက်လာနော်တ ဆွဲထုတ်လိုက်နောက်တစ်စားထွက်လာဒီတစားဆွဲထုတ်နောက်တစားဆွဲအဲ့ဒါကြောင့်လို့ပြခဲ့ပြီးပြီနောက်မပြတော့ဘူးဒီမှာဒါလည်းတစားပဲတစ်ခုထုတ်တာနောက်ဟာပါလားအဲ့လိုဖြစ်လို့အဲ့တော့သူကနောက်တစ်ခုဒါနဲ့ပတ်သက်ပြီးတော့အဆုံးမသက်သေးတာလေးတစ်ခုပြော အပိစာရေတာယောဇနာဘာဟာနမတ္တမေဝဖလနာမနာကောစီအညောဓမ္မအာတိတိဝရန္တိတေတံအနုနယထံဣဒံသုတ်တံပိဒတေတပံကထံပယောကပฏิပတ္တတိပညာဖလေညာနာပယောကပฏิပတ္တတိပညာဖလေညာနာသောတပတိမေကခနေဒသနာထေနာတမထေတိ เมสสาเดธิยะหุฏฐาติตระณุวัตตกะกิเลเตหิสะขันเนหิสะหุฏฐาติปะหิฏฐาสะตัปปะนิมิตเตหิหุฏฐาติตัมปโยคะปฏิปัตตัตถะอุปิสสติตัมมาเดธิตัมปโยคะปฏิปัตตัตถะอุปิสสติตัมมาเดธิเมฆะเตตัมพลันติ ဒီနေရာအပိစလို့ဆိုတာနောက်တနည်းလို့ပြောမယ်အပိစမဟုတ်ဘူးတရားကနော်ဒီအပိစဟာဒါကြောင့်အပိစဆိုးပွဲရှိသေး၏ဆိုးပွဲရှိသေး၏ပြောစရာကျန်နေသေးတယ်မပြီးသေးဘူးဒီနေရာမှာ
အပိစဆိုးပွဲရှိသည်ဤဒါနဲ့ပတ်သက်ပြီးတော့ရေခြင်းပုဂ္ဂိုလ်တို့သည်ဝရန္တိဆိုကိုအဲဒီဝရန္တိကိုသွားစတန်ယောစနဘာဟာနမတ္တမေဝတန်ယောစင်ပယ်ဖြောက်ခြင်းမြတာလင်မြတိတာလင်တန်ယောစင်ကိုပယ်ဖြောက်ခြင်းမြတိတာလင်ဖလန္နာမဖလမြီဤအညောတန်ယောစင်ပယ်ခြင်းမှတပါသောကောစီဓမ္မောတခုတလေသောတရားသည်နာကောစီအညောဓမ္မောဆိုတန်ယောစင်ပယ်ခြင်းမှတပါနော်ကောစီဓမ္မောတရားတခုတလေတရားတစ်မျိုးနတ်အဋ္ဌိမရှိဣတိဤသို့ရေခြင်းပုဂ္ဂိုလ်တို့သည်ဝရန္တိဆိုကြကုန်၏ဝါရကွဲရဒီဘုရားသမိုင်းမှာလည်းပဲဝါရကွဲပြမှုတွေအများကြီးပေါ်လာ interpretation problem ပေါ့နှစ်ပေါင်းက2500ကျော်ကျော်လာပြီဆိုတော့ဒီကြားထဲမှာအလွဲအမှားယူဆတာတွေအများကြီးပေါ်လာဒီကနေ့ခေတ်လည်းပေါ်တော့မယ်မှတ်တမ်းမတင်တာသာရှိတာတချို့လည်းမှတ်တမ်းတင်တာတချို့လည်းမှတ်တမ်းမတင်ယူဆကွဲပြားခြားနားမှုတွေရှိတယ်မဟာတတိပ္ပဏ္ဏသုတ်တော်မှာပဲမဟာတတိပ္ပဏ္ဏသုတ်ဆိုတာဒိဋ္ဌိတတရားမဟုတ်ဘူးတဏ္ဍတ်ဒါကြောင့်မို့တတိပ္ပဏ္ဏတရားထုတ်တာသောတပန်ဖြစ်ပြီးမှအထောက်အပံ့မှာဥရုဇဉ်အမထောက်ကောင်းမှုလို့ဆိုပြတာဗမာပြည်မှာတည်းရှိတယ်အဲ့ဒီဝါဒနော်အဲ့လိုကြီးဆိုရရှိတယ်သူဘာတွေထောက်ထားတော့ဆိုရင်ဒိဋ္ဌံဖလန်နအညတ္တံဖလန်ပါဋိကိဋ္တပါဒိဋ္ဌိဝါဒမိအညာတတိဝါအဲအနာဂါမိတာဆိုတတိဝါဥပါတိတိတိအနာဂါမိတာအဲ့ဒီစကားကိုထောက်ပြီးတော့ဒီတတိပ္ပဏ္ဏတရားဆိုတာဒီတတ္တပံဖြစ်ပြီးမှအထောက်ရတဲ့တရားပေါ့။ဒါကြောင့်မို့လို့တတိပ္ပဏ္ဏတရားအထောက်လို့ရှိရင်မျက်မှောက်ဘဝမှာပဲအနာဂမ်ဖြစ်နိုင်တယ်။အနာဂမ်မဖြစ်ဘူးလို့ဆိုရင်ဟိုလေရဟန္တာဖြစ်နိုင်တယ်။ရဟန္တာမဖြစ်ဘူးဆိုရင်အ ਨੇ ဆုံးအနာဂမ်ဖြစ်မယ်လို့။မဟာတတိပ္ပဏ္ဏတော့ဏိကုံးမှာပြောတာ။ဒါကအမြင့်ဆုံးအဆင့်ကိုဖះပြောတာ။မင်းဒါလို့ရဟန္တာဖြစ်မယ်။အကယ်၍မင်းအ ਨੇ ဆုံးအနာဂမ်ထိဖြစ်နိုင်တယ်လို့ပြောတာ။အဲ့ဒီစကားဟာတောတပံအမထုတ်ရဘူးယန္နာပုထုဇဉ်นี่အမထုတ်ရဘူးတောတပံဖြစ်ပြီးမှအထုတ်ရမယ်လို့ဆိုလို့တာမဟုတ်ဘူးเนาะဒီအဆင့်ထိရောက်နိုင်တယ်လို့ပြောတာအဲ့ဒါကို interpretation အဓိပ္ပာယ်ကောက်လွဲမှားပြီးတော့မဟာတရိပ္ပဏ္ဏတုတ်ကိုဒီပုထုဇဉ်นี่အမထုတ်ကောင်းမှုယန္နာဖြစ်ပြီးမှအထုတ်ရမှာဆိုပြီးတော့ယူတာပမာပြေမာတဲ့ကိုရှင်အဲယူစားပေါ်ခဲ့တယ်စာအုပ်လေးရေးတယ်ရှိတယ်ဒါကြောင့်မို့တွေ့ကြရစာအုပ်တွေဖတ်နေတွေ့ကြရစာအုပ်တွေဖတ်လို့ရှိရင်ကိုမဆုံးဖြတ်နိုင်လို့ရှိရင်ခေါင်းထဲမှာမြူနီစပယ်အမိုက်ပုံနဲ့ကြီးတဲ့အမိုက်ပုံကြီးရောက်လာအမိုက်ဆိုဒီမှာအနတ်သက်ကလည်းဆိုးတယ်ဟုတ်လားအမိုက်ထဲကရွှေရရင်တော့ကောင်းရွှေရမယ့်အမိုက်တော့မဟုတ်ဘူးဒါအဲ့ဒီမှာဆိုလိုရင်းဒိဗေတွေကိုလွေးမတတ်တယ်ဆိုတော့ပြောပြတာ။တဏ္ဍသတရားမဟုတ်ဘူးတဲ့ဒိဋ္ဌိသတရားမဟုတ်ဘူးတဏ္ဍသတရားဆိုပြီးအဲ့လိုရေးတာ။တကယ်တော့လည်းမဟုတ်ပါဘူး။တခြားသုတ်တန်တွေမှာအတိလင်းဆိုတာ။ပုရုဇဉ်ဘာလို့အောင်လဲတတိပ္ပဏ္ဏအထုတ်တတ္တပံဖြစ်ပြီးရင်တတိပ္ပဏ္ဏအထုတ်လို့ဒီလိုဟောတဲ့သုတ်ရှိတယ်လေ။အဲ့ဒါဘုန်းကြီးတို့ရှင်းပြီးတော့ဟောတာရှင်းဟောတာတခြားမဟုတ်ဘူး။လွယ်လွယ်မှားမှားဖြစ်တော့မှဆိုလို့ခေါ်ပေးတာနော်လူတိုင်းကျင့်ရင်တတိပဋ္ဌာန်ဆိုတာဟောနာကြည့်မဟာတတိပဋ္ဌာန်တော့အနှစ်ချုပ်ထဲမှာလဲနောက်ဆုံးမှာအဲ့သုံးလေးထည့်တာလူတိုင်းကျင့်ရင်တတိပဋ္ဌာန်အ
Ada balu khawar ada unsur. Ada luar mana dia jual ada ada sih. Aku lagi dah luar mana dia jual ada aku piala. Posai sura masih ura tanya sen pergi ni ada le posai le. Tercari ada masih ura posai masih ura piala. Tada badi mega posai pelai dek. Tada badi mega le. Tengah ada di ni uzi kerja pelai dek kama. Tada badi posa masih ura piala. แต่การเรียนวิชาเกษตรเปลี่ยนตัวเจมี่อาดาพเชเดตอนเดวารีโพสัยลูกมิชิวุลุที่ลูกสอนนะเนาะถ้าเอาเปล่าละแต่ถ้าเราบ้านนั้นมาได้มีวัดตอนเส้นเปจิมี่อาดีดาลิมพลานนามะพูมีอีเอ็นโยตอนเส้นเปจิมาดบ้าโตก็สิทธามอแต่ส่งเดียดยาดีนาทีมิชิกางเทปามะมิชิวุลุเปลี่ยนตัวเราไปพเชเดอีดีตัวเยจิมบุกุรุดีวันดีโซจากอย เดินทางทุกปุ๊กทุกอาอนุเนียดังที่เสียงจงหาอนุเนียดังที่เสียงจงหาเลยว่าที่เสียงจงหาอีทันตุดันบีอีตุกุเลเวทัดที่ดับฟังอีเนียมาพิจัดพิจัดเองทัดเองเสียงพิจัดไม่ดีตุกุเลยลุสลุเรนะแค่ที่นี่เลี้ยวขึ้นได้จ้ะ